လာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါ။ကိုရီးယားကသူတို့ရဲ့နျူကလ িয়ার လက်နက်တွေဆွန့်လွတ်ဖို့အမေရိကန်ကပြောလာရင်သမ္မတဒေါ်နယ်ထရမ့်နဲ့တွေ့ဆုံဖို့စီစဉ်တာတွေကိုဖျက်ပစ်မယ်လို့ချိန်ချလိုက်ပါတယ်။ Israel ကပြစ်လို့သေဆုံးခဲ့ရတဲ့ Palestine တွေကိုမြုပ်နှံနေကြချိန်ပါပဲ။ Israel နဲ့ Palestine တို့အကြမ်းမှာလည်းတန်တမာရေးတင်းမာမှုတွေမြင့်တက်လာနေပါတယ်။အာမက်စ်နေနေချင်းပါရမှာဖြစ်တဲ့မိသားဟယ်ရီနဲ့မေဂန်မာကယ်တို့ရဲ့မင်္ဂလာပွဲတွေ UK ကလန်တွေပါလဲပျော်ပွဲရှင်ပွဲတွေချင်းပါဖို့ပြင်ဆင်နေကြပါပြီခင်ဗျာ။မြောက်ကိုရီးယားကသူတို့ရဲ့နျူကလ িয়ার လက်နက်တွေကိုဆွန့်လွတ်ဖို့အတွက်အမေရိကန်ကပြောလာရင်သူတို့ကောင်းဆောင်ကင်ဂျိုအွန်းနဲ့အမေရိကန်သမ္မတဒေါ်နယ်ထရမ့်တို့တွေ့ဆုံဖို့စီစဉ်တာတွေကိုဖျက်သိမ်းပစ်မယ်ဆိုပြီးချိန်ချောက်လိုက်ပါတယ်။နောက်ပြီးအမေရိကန်နဲ့တောင်ကိုရီးယားတို့ပူးတွဲစည်းရေးလေ့ကျင့်မှုနဲ့ပတ်သက်လို့လည်းကန့်ကွက်တဲ့အနေနဲ့မြောက်နဲ့တောင်ကိုရီးယားနှစ်နိုင်ငံအစ်စ်မြင့်ဆွေးနွေးပွဲအတွက်စီစဉ်ထားတာကိုဖျက်သိမ်းခဲ့ပါတယ်။ကိုမိထက်ကဆက်ပြောပြမှာပါ။ပြီးခဲ့တဲ့လကကိုရီးယားထိပ်သီးဆွေးနွေးပွဲကစပြီးသဘောထားပျော်ပြောင်းလာတဲ့မြောက်ကိုရီးယားကိုကမ္ဘာကတွေ့လာနေခဲ့ရတာဖြစ်ပါတယ်။တောင်ကိုရီးယားနဲ့ပူးပေါင်းဆောင်ရွက်ချင်တယ်ဆိုတာကိုပြခဲ့ပြီးနောက်လာမှလည်းအမေရိကန်သမ္မတနဲ့တွေ့ဖို့အချိန်သတ်မှတ်ထားပါပြီ။အဲ့ဒီဆွေးနွေးပွဲမှာလည်းနျူကလ িয়ার လက်နက်ဖျက်သိမ်းရေးကအဓိကဆွေးနွေးဖို့ရှိပါတယ်။ဒါမဲ့အခုတော့သူတို့ဘက်ကသဘောထားတွေပြောင်းလာနိုင်တဲ့အခြေအနေရှိတယ်ဆိုတာကိုကြေညာချက်တစ်စောင်ထုတ်ပြန်လာပါတယ်။မြောက်ကိုရီးယားဒုတိယနိုင်ငံခြားရေးဝန်ကြီးကအမေရိကန်ကကျွန်တော်တို့ကိုကြောင်ပိတ်ပြီးနျူကလ িয়ার လက်နက်အစီအစဉ်ကိုတစ်ဖက်သက်ဆွန့်လွတ်ဖို့ပြောနေရင်သူတို့နဲ့ဆွေးနွေးဖို့စိတ်ဝင်စားတော့မှာမဟုတ်ဘူးလို့ပြောသွားခဲ့တာဖြစ်ပါတယ်။ I think that's right. I think we're looking at the Libya model of ပြီးတော့နျူကလ িয়ার လက်နက်ဆွန့်လွတ်ရေးမှာမြောက်ကိုရီးယားကလိဗျာပုံစံမျိုးလိုက်လုံနိုင်တယ်လို့အမေရိကန်မျိုးသားလုံခြုံရေးဆိုင်ရာဂျန်ပေး John Bolton ပြောတာကိုလည်းသူကထောက်ပြခဲ့ပါတယ်။ဒါမဲ့လီဗျားဟာ2011တုန်းကအနောက်အုပ်စုရဲ့စီးရေးကျူးကျော်မှုကိုရှောင်ရှားနိုင်ခဲ့ပြီးနျူကလ িয়ার လက်နက်အစီအစဉ်ကိုလည်းရှို့ဝှက်ဆက်ကင်ထားနိုင်ခဲ့တယ်လို့မြောက်ကိုရီးယားဘက်ကအရင်ကတစ်ချိန်လုံးပြောနေခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားရဲ့ထုတ်ပြန်တဲ့ဒီကြေညာချက်ဟာအမေရိကန်နဲ့တောင်ကိုရီးယားတို့ရဲ့ပူးတွဲစီးရေးလေ့ကျင့်မှုကြောင့်တောင်ကိုရီးယားအစစ်မြင့်အရာရှိတွေနဲ့တွေ့ဆုံဆွေးနွေးပွဲကိုဖျက်သိမ်းလိုက်တယ်လို့ပြောကြားခဲ့ပြီးနိုင်ပိုင်းအတွင်းမှာထွက်လာခဲ့တာဖြစ်ပါတယ်။အဲ့ဒီပူးတွဲစီရဲလေ့ကျင့်မှုဟာဒေါ်နယ်ထရမ့်နဲ့ကင်ဂျွန်အွန်းတို့တွေ့ဆုံမဲ့အစီအစဉ်ကိုတောင်ပြတ်သွားစေနိုင်တယ်လို့မြောက်ကိုရီးယားကလည်းပြောထားပါတယ်။အဲ့ဒီတွေ့ဆုံမဲ့အစီအစဉ်ကတော့ဘာမှအပြောင်းအလဲမရှိသေးပါဘူးလို့မနေ့ရုံးကအင်ဗျူရောကပြောကြားထားပါတယ်။ We are operating တွေ့ဆုံဖို့စီစဉ်ထားတဲ့အစီအစဉ်အတိုင်းကျမတို့လုပ်ဆောင်နေပါတယ်။နောက်လာမှာခေါင်းဆောင်ကင်နဲ့သမ္မတထရမ့်တို့တွေ့ဆုံပွဲကအစီအစဉ်အတိုင်းဆက်ဖြစ်သွားမှာပါ2019မှာနောက်ဆုံးလုပ်ခဲ့တဲ့စီးရဲလေ့ကျင့်မှုတွေနောက်ပိုင်းမြောက်ကိုရီးယားရဲ့ပြင်ပကဘာနဲ့ဆက်ဆံရေးကပိုပြီးပွင့်လင်းလာခဲ့ပါတယ်။အခုတော့ကိုရီးယားကျွန်းဆွယ်မှာမကြုံစဘူးရခဲ့တဲ့အဲ့ဒီတိုးတက်မှုတွေဟာနောက်ကျောင်းပြန်လှည့်သွားနိုင်မယ့်အန္တရာယ်လည်းရှိနေပြီလို့ဆိုရမှာဖြစ်ပါတယ်။ကျွန်တော်မင်းထက်ပါ။ခုတော့ခြားနိုင်ငံကသတင်းကိုဆက်ရှုစရာပေါ့ခင်ဗျာ။လေရှက်မှာနာဂတ်သစ်တစ်ခုကိုမြင်နေရပြီလို့အရင်တိုက်ခန့်ခေါင်းဆောင်ဟောင်းအန်ဝါအစ်ဘရာဟင်ကပြောလိုက်ပါတယ်။သူတို့တော်ဝင်လူငိမ့်ခွင်းနဲ့အချင်းတော်ကနေပြန်လှုပ်ပေးလိုက်ပြီလေဖြစ်ပါတယ်။သူလုခဲ့တဲ့သုံးနှစ်ကဓမ္မတာမဟုတ်တဲ့လိန်ဆက်ဆက်မှုနဲ့ဒုတိယအကြိမ်ထောက်နှံအပြစ်ပေးခံရတာပါ။မစ္စနော်ဟာအရင်ရန်သူတို့ဖြစ်တဲ့မဟာသက်မိုဟာမက်နဲ့ပေါင်းပြီးပြီးခဲ့တဲ့ရွေးကောက်ပွဲမှာဝင်ရောက်ရှင်းပြိုင်ပြီးအာဏာရပါတီကိုသူတို့ကနိုင်ရခဲ့တာဖြစ်ပါတယ်။အင်ဒိုနီးရှားကစူမာထရာရဲစခန်းကိုတိုက်ခိုက်လာတဲ့လူတွေကိုရဲကပြစ်ခဲ့ရမှာ၄ဦးသေဆုံးသွားပါတယ်။ဒီလူတွေကပန်ကဘာရူကရက်စခန်းရဲ့ဝင်းတကားကိုကားနဲ့တိုက်ဖွင့်ပြီးဆမ်ရိုက်တာတွေနဲ့ဝင်ခုတ်ခဲ့ကြတာဖြစ်လို့ရဲတပ်ဖွဲ့ဝင်တဦးလည်းသေဆုံးခဲ့ပါတယ်။အင်ဒိုနီးရှားမှာမကြာသေးခင်ကစပြီးအစ္စလာမစ်နိုင်ငံအဖွဲ့ကခရစ်ယာန်ဘုရားကျောင်းတွေနဲ့ရဲစခန်းတွေကိုတိုက်ခိုက်မှုတွေလှုပ်လာနေတာလည်းဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ဟောင်းနဲ့အတိုက်ခံခေါင်းဆောင်ခါလီဒါဇီယာကိုကျန်းမာရေးအခြေအနေကြောင့်တရားရုံးချုပ်ရဲ့အမိန့်အရအဘကန်နဲ့ထောင်ကလွှတ်ပေးလိုက်ပါတယ်။သူ့ငွေခွာချမှုနဲ့ပြီးခဲ့တဲ့ February လကထောင်ဒဏ်9နှစ်အဖြစ်ပေးခဲ့တာလည်းဖြစ်ပါတယ်။သူဘက်ကတော့နိုင်ငံရေးရွေးချယ်တဲ့လုပ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်သူတို့တခြားဖြစ်မှုတွေလည်းဖြစ်တယ်တွေချမှတ်ထားပါသေးတယ်ဂျပန်ရဲ့စီးပွားရေးကနည်းနည်းအတွင်းမှာပထမဆုံးချိန်ကျဆင်းသွားခဲ့ပါတယ်ဒါဟာ1980နောက်ပိုင်းစီးပွားရေးဖွံ့ဖြိုးမှုအရှည်ကျဆုံးကာလတစ်ခုအဆုံးသတ်သွားခြင်းလည်းဖြစ်ပါတယ်လေလာသူတွေကတော့ဒီလိုကျသွားတာကယာယီပဲဖြစ်မယ်လို့ပြောပါတယ်ဒါဟာလည်းနေပညာပိုင်းနဲ့ယာသီဥတုမကောင်းမှုတွေကြောင့်ဖြစ်တာလို့လည်းဆိုပါတယ်ဒါပေမဲ့တချို့ကတော့ဆိုးရွားဟာလောကလာစားမတူတာနဲ့လူသဘာအင်အားစုကအသက်အရွယ်ကြီးရင်လာနေရတဲ့ကြောင့်စီးပွားရေးအခက်အခဲတွေကြုံနေရတယ်လို့ပြောကြပါတယ်။ရ
မြောက်တူရဲ့အိယာဟာလူတချို့ရဲ့အိယာထက်တောင်ပိုသန့်ရှင်းသေးတယ်လို့သူတေသူတွေကပြောပါတယ်။တန်ဇန်နီးယားကချင်ပန်ဇီတွေရဲ့အိယာတွေမှာတွေ့ရတဲ့ bacteria တွေဟာလူတွေရဲ့အိယာပေါ်မှာရှိနေတဲ့ bacteria တွေပိုနည်းတယ်လို့လည်းဆိုကြပါတယ်။ဖြစ်နိုင်ခြေတစ်ခုကတော့ဒီမြောက်တွေကညာအတိုင်းနေရာပြောင်းအိတ်ကြတာကြောင့်လို့လည်းဆိုပါတယ်။ဒါပေမဲ့အပူပိုင်းဒေသတွေမှာမတွေ့ရဘူးလို့ထင်ထားတဲ့ပိုးမွှားတွေကိုလည်းတွေ့ခဲ့ရတဲ့အကြောင်းပြောပါရခင်ဗျာ။ဂျေရုဆလင်မြို့မှာအမေရိကန်တန်ရုံးကိုပြောင်းရွှေ့ဖွင့်လှစ်ခဲ့တဲ့အက်ခံပွဲကိုတက်ရောက်ခဲ့ကြတဲ့ Austria, Hungary, Romania နဲ့ Czech သမ္မတနိုင်ငံတို့ကသူတို့ရဲ့သမ္မတတွေကို Palestine ကပြန်လည်ရုပ်သိမ်းသွားခဲ့ပါတယ်။ဒီသတင်းပတ်အစောပိုင်းကလည်း Gaza နဲ့ Desert မှာ Palestine တွေစနပ်ပြကြမှာ Israel တပ်တွေကပစ်ခတ်လို့လူ60နီးပါးသေဆုံးခဲ့ရပါတယ်။အဲဒီသေဆုံးခဲ့ရသူတွေကိုတော့ပြုတ်နံနေကြပြီလည်းဖြစ်ပါတယ်။ကိုထေအောင်ကဆက်ပြောပြမှာပါ။နေဇရီရှောက်ဂျာနီယာရီကတနက်တန်တွေဖုတ်တော့ပါဘူး။ Israel စန့်ကြီးတီးသွားတွေပါ။ Palestine များပြအသက်ခံရပြီးတရက်အကြာမှာဆန္ဒပြပွဲတွေလည်းအဆုံးသတ်သွားပါပြီ။ဒါပေမဲ့ Gaza ရာတွေကိုတော့သူတို့မီးရှို့ဖျက်ဆီးနေစေပါ။နောက်ပြီး Israel ကိုဆောင်ရွက်ချက်တွေကိုလည်း Palestine တို့တတိနဲ့စောင့်ကြည့်နေပါတယ်။ Israel ဘက်ကတော့မျက်ရည်ရိုးပုံတွေရေးခဲ့ပါတယ်။ဒီမှာကမိသားစုအများပြားပါဝင်လူအုပ်ကြီးကလည်းကြီးတဲ့ကြီးလာနေပါတယ်။ဒီထဲကလူငယ်လေးတွေကလည်းနေဆက်ကိုရောက်လူဆဲဆက်ပါ။ဆန္ဒပြပွဲတွေဟာ1948ခုနှစ်ကလေးကဆောက်လုပ်ခဲ့တဲ့နေဆက်ကဒုက္ခသည်စခန်းတွေမှာအပြင်းထန်ဆုံးဖြစ်ခဲ့တာပါ။အခုတော့ဒီနေရာမှာနေရဲစွန့်ခွာထွက်ပြေးလာသူတွေဒါမှမဟုတ်အစ္စရေးလွတ်လပ်ရေးတိုက်ပွဲအတွင်းထွက်ခွာခိုင်းခဲ့တဲ့ပါလက်စတိုင်း9သိန်းခွဲထိရှိလာခဲ့ပါပြီ။ဒီထဲက85ရာခိုင်နှုန်းလောက်ဟာဂါဇာကဒုက္ခသည်တွေဖြစ်ပါတယ်။အဖူရူမွတ်စလင်ဖျားเจ้าမှာပြင်ဆင်ထားတဲ့ရဇန်တာဘီရဲ့အသုဘခန္ဓာဟာခါရိုင်းထက်တိတ်ဆိတ်နေပါတယ်။သူ့ယုံလောင်းကိုဟာမတ်အလန်လွှမ်းထားပါတယ်။သူဟာ23နှစ်ပဲရှိသေးပြီးဆန္ဒပြပွဲအတွင်းတည်ဆုံသွားခဲ့တာပါ။အားလုံးလည်းဝမ်းနဲ့ကြည်ကွဲနေကြပါတယ်။နေဆက်ကနေဝေးဝေးမှနေဖို့ပြောပေမဲ့မလိုက်နာခဲ့လို့အခုလိုဖြစ်တာလို့အစ္စရေးလူကတုံ့ပြန်ပါတယ်ဂါဇာစီးပွားရေးနာမကျန်းဖြစ်မှုကြောင့်ရဇန်ဟာလဆာမရပဲဆေးရုံမှာလှုပ်ဆင်းခဲ့ရတယ်လို့တငငချင်းဖြစ်သူမူဟာမက်အယ်ဘိုဟာရီကရှင်းပြပါတယ်ရှီဖာကပင်မဆေးရုံကြီးမှာလည်းဒရန်ရသူတွေကိုဖွဲ့စည်းဖို့အီဂျစ်ဆေးရုံကိုပြောင်းရွှေ့ပေးနေရပါတယ်ဒါပေမဲ့ဆေးရုံတွေမှာလည်းဒရန်ရသူတွေကိုစက္ကူတာပေးနေရစေပါဒီကောင်လေးဆိုအသက်16နှစ်ပဲရှိပါသေးတယ်အသက်ကိုဗဒနာမထားပဲဒီလိုဆန္ဒပြဖို့ဟာမတ်စ်တို့ကလှုပ်ခိုင်းခဲ့တာလားလို့ပြီးတော့အားလုံးကကောင်းခါပါတယ်တကွလေလ်ဂုတ်ဆာဆမတ်အစ္စရိုင်းမင်းဝင်းကေစလမ်ကိုပါလက်စတိုင်းကိုပိုင်ပါတယ်ဒါကြောင့်အခုလိုဆန္ဒပြခဲ့တာပါလ်ဂုတ်စ်လာဖလစတိုင်း2014စစ်ပွဲပြီးတဲ့နောက်အခုချိန်ဟာစီးရုံမှာအလုပ်အများဆုံးကာလလို့ပြောရမှာပါ As a human being I speak it's horrible to think about သူသားတယောက်နဲ့ပြောရရင်ဒီကိစ္စကိုပြန်တော့မှမတွေးကြင်ပါဘူးနေတော့အချင်းကိုပြောရရင်လူတွေကသူ့ထက်တန်ယူနဲ့မူကြအော်ကြတကယ့်ကိုစိတ်ထိခိုက်စရာကောင်းပါတယ် pain painful what's happening ဆန္ဒပြပွဲတွေဆုံးသက်သွားပြီးတဲ့နောက်တမျိုးတမီပြောင်းလာလိမ့်မယ်လို့အများစုကယူဆနေကြပါတယ်ဒါပေမဲ့ဒီပြိပခရဲ့အခြေခံမူတွေကတော့ပြောင်းလဲသွားမှာမဟုတ်ပါဘူးလာမယ့်မေလ16ရက်စနေနေ့ကျင်းပတော့မှာဖြစ်တဲ့မင်းသားဟယ်ရီနဲ့သူနဲ့ဆေးဆက်ထားတဲ့ Meghan Markle တို့ရဲ့မင်္ဂလာပွဲကိုသူတို့သမီးလောင်းရဲ့ပါကင်ဖြစ်သူတယောက်ဖို့မသေးချာဖြစ်နေပါတယ်။ Thomas Merkel ကသူသမီးသိခါမထိခိုက်စေဖို့ဒီမင်္ဂလာပွဲကိုမတက်ရောက်လို့ဘူးဆိုပြီးထင်ရှားကြော်ကြားသူတွေအကြောင်းတင်ပြတဲ့သတင်းဌာနတစ်ခုကိုပြောခဲ့ပါတယ်။သူက paparazzi ဓာတ်ပုံဆရာတွေအတွက်လဲဓာတ်ပုံရိုက်ဖို့ခွင့်ပေးခဲ့တယ်ဆိုတော့သတင်းတွေထွက်ခဲ့ပြီးအခုသတင်းကထပ်ထွက်လာတာပါ။ဒါတော့သူတို့သမီးလောင်းရဲ့ပါကင်ဖြစ်သူနဲ့ပတ်သက်တဲ့သတင်းတွေပါ။တစ်ဖက်မှာလည်းဒီမင်္ဂလာပွဲနေ့အတွက်ပြင်ဆင်နေကြသူတွေကသက်ဆိုင်ရာမိသားစုတွေဒီမှာမကပါဘူး။ UK တပြည်လုံးကလမ်းတွေအသီးသီးမှာလဲပါတီပွဲတွေကျင်းပဖို့အတွက်ပြင်ဆင်နေကြပြန်ပါပြီ။ကိုသွင်းကဆက်ပြောပြမှာပါ။တော်ဝင်မိသားစုကိုအားပေးချင်တာလား။ပါတီလုပ်ချင်တာလား။ကျွန်တော်တို့ကတော့နှစ်ခုလုံးလို့ပြောနိုင်ပါတယ်။ဒီကြတာတော့ဒီလိုလမ်းပေါ်ကတော်ဝင်မင်္ဂလာဆောင်ပါတီမျိုးကတော့ရှားပါတယ်။ဒီလမ်းပေါ်မှာလှုပ်တဲ့ပါတီပွဲကိုမန်ချက်စတာမြို့ကပလက်လမ်းပေါ်မှာအစဉ်ဆက်လှုပ်လာခဲ့တာပါဒီပွဲကဒူရာကဘာစစ်ပြီးဆုံးတဲ့အနေနဲ့လှုပ်ခဲ့တာပါ
နောက်ထပ်လှုပ်ခဲ့တဲ့ပွဲကတော့ဝီလျံနဲ့ကိတ်တို့မင်္ဂလာဆောင်ထိမ့်မှတ်ပါတီပွဲပါအခုတစ်ခါလှုပ်ဖို့သူတို့ပြင်ဆင်ထားတဲ့ပါတီကတော့မင်းသားဟဲရီနဲ့မီဂန်တို့ရဲ့မင်္ဂလာဆောင်ပွဲဖြစ်ပါတယ်ဒီပါတီလှုပ်တဲ့အချိန်မှာလူတိုင်းကိုစူးစီးကြစေပါတယ်လူတိုင်းကိုပျော်ရွှင်မှုတွေရစေပြီးဝမ်းနည်းမှုတွေပါပြည့်ပျောက်သွားစေပါမယ်စီစဉ်ထားတဲ့အစားအစာတွေကလည်းအများကြီးပါလူ80သာစားဖို့အစားအစာတွေအလုံးလောက်ခဲထားပါတယ်ပါတီမှာဝတ်ဖို့ဝတ်စားတွေကလည်းအဆင့်တက်ပါတော်ဝင်မိသားစုအတွက်ပျော်ပျော်ရွှင်ရွှင်နဲ့အောင်းမွေးခံတဲ့ပါတီပွဲပါဒီပွဲကတော့ပွဲဖြစ်မြောက်ဥဆောင်တဲ့သူတွေရဲ့ပါတီပွဲပါအဆင်ပြေပြေဖြစ်သွားမယ်လို့ထင်ပါတယ်အဆီဇင်တရဖြစ်အောင်လှုပ်ထားပြီးသားပါပြီးတော့မလေးရှားကမိသားစုတစုလည်းကျမတို့နဲ့လာပူးပေါင်းကြဖို့ရှိပါတယ်ဒီပါတီဟာလေမေလ19ရက်နေ့မှာကျင်းပမယ်မင်္ဂလာဆောင်ပါတီပွဲပြီးရင်ဒုတိယအကောင်းဆုံးပါတီတစ်ခုဖြစ်လာနိုင်ပါတယ်ကျွန်တော်အောင်တူမှာခရောအားကစားသူတွေကိုဆက်ရှူစားပါခင်ဗျာရုရှားကဘာဖလားပြိုင်မဲ့အင်္ဂလန်အသင်းရဲ့ပနမလက်ရွေးစင်ဆင်းကိုနေပြဂရက်ဆော့သ်ဂိတ်ကကြေညာလိုက်ပါပြီအဲ့ဒီလူဆင်းနဲ့မှာလီဗာပူးအသင်းကညာနောက်ခါလို့ထရန့်အလက်ဆန်ဒါအာနိုးနဲ့မန်ချက်စတာစီးတီးကဖေဗီယန်ဘယ်ဖက်တို့လည်းပါလာသလိုပန်လီကဂိုးသမားနစ်ပုပ်လည်းပါလာပါတယ်။အင်္ဂလန်ဟာအုပ်စုဂျီမှာဘယ်ဂျီယံပနားမှာတူနီးရှားတို့နဲ့ကစားမှာဖြစ်ပါတယ်။တူနီးရှားနဲ့လာမယ့်ဂျူလ18ရက်နေ့မှာစကစားရမယ်လို့ဆိုပါတယ်။ Everton သင်းနဲ့သူ့မန်နေဂျာ Samuel Allardyce ကိုလမ်းခွဲလိုက်ပါပြီ။63နှစ်ရှိပြီဖြစ်တဲ့ Allardyce နဲ့လာမယ့်2019ဂျူန်အထိစာချုပ်ထားပေမဲ့6လကြာမှပဲ Allardyce ကိုထုတ်ပယ်လိုက်တာပါ။ Allardyce ရဲ့နှီးပြပုံနဲ့အသင်းကစားကို Everton ပရိသတ်တွေကဝေဖန်နေကြတာဖြစ်ပါတယ်။သူ့နေမှာအရင် Watford နဲ့ Hull City နှီးပြမာကိုဆီလ်ဗာကိုခတ်မယ်လို့ခန့်မှန်းနေကြပါတယ်ပြည်သူတက်နစ်မှာအလင်းခေါ်နေဟာတပ်ပစ်စေးသုံးစစ်ဆေးဖို့သုံးချိန်ပြက်ကွက်ခဲ့ပေမဲ့အားကစားလောကနေပယ်ခံမဲ့အဖြစ်ကနေလွတ်သွားခဲ့ပါတယ်ကမ္ဘာနံပါတ်32ခေါ်နေဟာသူ့ကိုဆေးစစ်မဲ့အချိန်မှာသူဟာသူ့ခန်းထဲမှာရှိနေခဲ့တယ်ဒါပေမဲ့လူခေါ်တဲ့ဘယ်တန်မကြားခဲ့ရဘူးလို့ဆိုပါတယ်ဒီကိစ္စကိုစစ်ဆေးတဲ့လွတ်လပ်တဲ့ခေါ်ယုံဖွဲ့ကလည်းဆေးစစ်ဖို့လာတဲ့အရာရှိဟာသူ့ဘက်ကခေါ်နေဘယ်မှာရှိနေတယ်ဆိုတာကိုသိဖို့လိုအပ်တာတွေအကုန်မလုပ်ခဲ့ဘူးဆိုအဆိုပါတယ်ခင်ဗျာကမ္ဘာဟိယတချို့မှာခုလိုရှားပါတဲ့ moral ဆိုခေါ်တဲ့ mood တစ်မျိုးကိုသုံးလာကြပါတယ်ကက်ရှမီရီဟိယတွေမှာပါတတ်တာဆယ်စုနှစ်ပေါင်းများစွာရှိပြီဖြစ်ပေမဲ့အခုတော့ကမ္ဘာထိပ်တန်းစားတော့ဆက်ကြီးတွေမှာပါတင်ရောက်လာပြီဖြစ်ပါတယ်ဒီမှုမျိုးကစိုက်ပျိုးလို့ရတာမျိုးမဟုတ်တာကြောင့်ဈေးလည်းကြီးပါတယ်ဆိုတော့ကက်ရှမီရီမှာဆိုရင်တချို့ကဒီလိုမှုမျိုးတွေကိုရှာပြီးပြန်ရောက်ငွေရှာနေကြသူတွေတော့ရှိပါတယ်ကိုဝုံးမြတ်ပြောပြမှာပါဒီတောင်ဟာဆိုရင်ပြဿနာဖြစ်နေတဲ့အိန္ဒိယပါကစ္စတန်နယ်စပ်ကနေကီလိုမီတာအနည်းငယ်အကွာမှာရှိပါတယ်။မိုဟာမက်ရှိခ်ကလည်းဒီအနီးတဝက်ရွာမှာနေတဲ့သူပါ။နိုင်ီနည်းငယ်လောက်ရှောက်ပြီးတဲ့အခါမှာတော့သူရှာနေတဲ့မော်ရဲလို့ခေါ်တဲ့ရှားပါမှုတစ်မျိုးကိုတွေ့ပါပြီ။ဒီလိုတော်ရင်ရှားပါမှု1ကီလိုမီတာကိုဒေါ်လာ800လောက်တန်ကျေးရှိပါတယ်။ဒါကြောင့်လဲမှုတရာစင်လောက်ရရင်ကိုပဲမိုဟာမက်တို့မိသားစု3လလောက်ဝမ်းစာဖူလို့ပါတယ်။ဒူတာဖီရှယ်ဂ aya တနီချေဂ aya ချောနေတဲ့တောင်ဆောင်နေတက်ရတာတော်တော်လေးအန္တရာယ်များပါတယ်ဗျာတောကောင်နေလဲကြောက်ရတက်ဖက်ကလာဖမ်းမှာကိုလည်းစိုးရင်နေရပါတယ်ဒါမဲ့ဒီမှာအလုံးမမရှိတော့ဒီလိုပဲစွန့်စွန့်စားစားလုပ်နေရပါတယ်ပိုက်ဆံရှိမှလည်းလူရဝင်တာကိုဗျတူဝဲဆေအော်ရတ်ဝီဒူတေဒီနေတော့အိမ်မှာကပြစ်ခတ်မှုတွေညမထွက်ရအမိန့်တွေရှိနေသေးပါဒါကြောင့်လဲလုတ်ကင်စားတော့ရတာမလွယ်လာပါဘူးဒီလိုအခြေအနေတွေကြောင့်တနစ်ကို2လလောက်ပဲပေါက်တဲ့မိုစည်းတွေကလည်းမြင့်လာပါတယ်ကက်ရှမီးယားတောင်တန်းတွေပေါ်မှာရတဲ့မိုတွေနောက်ဆုံးတော့ဒီစားသောက်ဆိုင်ကိုရောက်လာပါပြီဒီမိုတွေကိုချက်ပြုတ်ဖို့ကဘာနှန့်ကစဖို့မှုတွေလည်းစိတ်ဝင်စားကြပါတယ်မွန်ပိုင်းမှာရှိတဲ့ဒီစားသောက်ဆိုင်မှာဆိုရင်မိုကြောင်ဟင်းကလည်းနာမည်ကြီးဟင်းတစ်ခွက်ဖြစ်ပါတယ် Top restaurants in the world have morels on their menu ကဘာနှန့်ကထိပ်တန်းစားသောက်ဆိုင်ရဲ့အမှားစင်းထဲမှာ morels မိုဟင်းရာကအမြဲပါပါတယ်ဒီလိုရှာရှာပပပုံမျိုးကိုတုံးပြီးဟင်းလျာဖန်တီးလာလို့လူတွေကပိုးစိတ်ဝင်စားလာကြပါတယ်။ဒီတော့ကဘာပေါ်ကတခြားစားတောက်ဆိုင်တွေလည်းဒီလိုလိုက်လုပ်လာကြပါတယ်။အိန္ဒိယမှာအလေးကျပေါက်တဲ့ Morel Mo 90ရာခိုင်နှုန်းကျော်ကိုပြပကိုတင်ပို့ကြပါတယ်။ဒီမိုတွေကိုတခြားနေရာတွေမှာလည်းတွေ့နိုင်ပေမဲ့ကက်ရှမီးယားမှာတော့အများဆုံးပေါက်တဲ့မိုတွေဖြစ်ပါတယ်ခင်ဗျာ။ကျွန်တော်မိုးမြင်ပါBBC မှာပါရတဲ့နောက်ဆုံးသတင်းတွေတပ်ပုံနဲ့ဗီဒီယိုတွေကို www.bbcburmese.com မှာတွားရောက်ဖတ်ရှုနားဆင်နိုင်ပါတယ်ခင်ဗျာအဲဒီမှာသတင်းတွေအသံလေးအစီအစဉ်တွေနဲ့2 season တွေကိုလည်းတစုတစည်းတဲ့ဖော်ပြပေးထားပါတယ်
ခုလိုဗီဇာရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာရှင်သန်ပါစေခင်ဗျာ။